တရားထိုင်မှအပေတကားပိတ်တယ်ဆိုတာတော့အပေတကားပိတ်ခြင်းလွဲပါတယ်၅ပါးသီလလုံနဲ့အပေတကားပိတ်ပါတယ်ချောင်းကနေတော့မြည်သွားလိုက်ဦးမယ်နော်၅ပါးသီလသာလုံအောင်ထိအပေတကား၅ပါးသီလလုံနေဆိုရင်အပေမကြဘူးအပေမကြနိုင်ဘူးအဲ့ဒါကြောင့်၅ပါးသီလအပေကြတယ်ဆိုတာအကုသိုလ်ကြောင့်ကြလေအကုသိုလ်မှလည်းအပေကြလောက်တဲ့အကုသိုလ်တွေလုံမှအပေဆိုတာကြမြတ်စွာဘုရားကပုံသေးကြီးဘယ်တော့မှမဟုတ်ဘူးဟောတာရှိတယ်အနန္တရိယပိဿနန္တရိယကမ္မ၅ပါးကျူးလွန်ရင်တော့သိကြပေါက်ပဲနော်အမေတတ်တယ်အဖေတတ်တယ်ယဟနာကိုတတ်တယ်မြတ်စွာဘုရားသွေးစိမ့်တီအောင်ပြမှားတယ်တန်ခါသိမ့်ခွဲတယ်ဆိုရင်တော့ဒါသိကြပေါက်ပဲကြံတဲ့ဟာတွေကတော့သိကြပေါက်လို့ပြောနော်သိကြပေါက်ပြော maybe နဲ့ပဲသွား possible ဘာလို့လဲဆိုလူမှာ condition တွေကရှိတာအခြေအနေတွေကမတူဘူးလေကဲတစုံတစ်ခုမဟုတ်တာလုပ်တိုင်းဒီပြစ်မှုတစ်ခုကျူးလွန်တိုင်းဒီပြစ်မှုကျူးလွန်ရင်13နှစ်ဆိုတာတော့ကြာလာလူတိုင်းအဲ့ဒီပြစ်မှုကျူးလွန်တိုင်းကြာလာပတ်စံရှိတဲ့လူကြမကြာဘူးဘာလို့လဲဆိုသူပိုက်ဆံကသူက condition ခေါ်တာနော်လူကြီးနဲ့သိရင်လည်းမကြာဘူးတရားလူကြီးနဲ့သိရင်လည်းမကြာဘူးဘာမှမကြာတာအဲ့ဒါကောင်းတဲ့ condition တွေရှိတယ်လေသူအဲ့လိုဆိုလိုတာအပေရလည်းအဲ့လိုပဲမကောင်းတာလုံးမိပြီလို့ကိုကျင်တရားတွေရှိတယ်ဒါနတွေလုပ်တယ်ကမ္မထာနေထိုင်နေဆိုရင်အဲ့ဒါတွေကကယ်မှာပဲပေါ့ဒီလိုဆိုလိုတာပေါ့နော်ခြေနေကောင်းတွေလောက်ထိုင်မကြပါဘူးလို့အပေတကားလုံးဝပိတ်တယ်ဆိုတာကြတော့သူကသောတပန်ဖြစ်သွားမှအပေနဲ့လုံးဝအိုးစားကွဲတယ်ဒါပေမဲ့သောတပန်မဖြစ်ဘဲနဲ့အပေကလွတ်တယ်ဆိုတာမရှိဘူးလားဆိုရှိသောတပန်မဖြစ်တဲ့အပေကနေလွတ်သွားတာရှိမလွတ်ဘူးဆိုတာ possible မဟုတ်တာလို့ရင်တော့လေလွတ်ချင်မှလွတ်မှာပေါ့ဥပမာပဲအပဒံထဲမှာပါတဲ့ပန်းလေးတစ်ပွင့်လှူတာနဲ့60ကဘာအပေမလားဘူးတဲ့ကြံတဲ့ကုသိုလ်ကျွမ်းကြံလေးနဲ့ယဟန္တာဖြစ်သွားတဲ့အဲ့ဒီလိုဇာလန်းနေတောင်ရှိသေးတယ်